အလုံးမဲမင်္ဂလာပါရှင် Story Time Audio Book အစီအစဉ်မှာကြိုဆိုပါတယ်အခုတင်ဆက်ပေးမှာကတော့ကိုရှူကိုပတ်ဆိုတဲ့ပုံပြင်လေးပဲဖြစ်ပါတယ်ရှင်ရှေးခေတ်ခါကဂျေးရွာတရွာမှာရွာသားတယောက်ကပြစ်မှုတစ်ခုကိုကာယကံမြောက်ကျူးလွန်မိပြီးတီစဲဥပဒေနဲ့ညှီဆုံးသွားခဲ့တယ်အဲ့ဒီတော့အခြေအနေကောင်းကပြစ်မှုကျူးလွန်လိုက်တဲ့ရွာသားရဲ့ဘက်မှာမရှိတော့ဘူးကျူးလွန်လိုက်တဲ့ပြစ်မှုကထင်ရှားတာကြောင့်ပြစ်မှုအတွက်ပြစ်ဒဏ်ခံရမှအသေးချပဲပေါ့ရွာသားလည်းအခုမှပဲသူကြုံတွေ့နေရတဲ့အကျက်သေးကိုနားလည်သွားပြီးဒုက္ခပါပဲမှားသွားပြီးမှားသွားပြီးလို့ဆိုပြီးနောင်နာရရှိသွားတာပေါ့ဒါပေမဲ့နောင်နာဆိုတာကနောင်မတရတာမျိုးဖြစ်တော့အချိန်အားဖြင့်တော့နောက်ကျသွားခဲ့ပြီးရွာသားကငါဘလို့လုံးရမလဲရဲ့လို့စောက်တီးရမရဖြစ်နေတာပေါ့သူဟာကျူးလွန်ခဲ့တဲ့ပြစ်မှုအတွက်တီစဲဥဝေနဲ့အညီပြစ်မှုအတွက်ပြစ်ဒဏ်စီရင်ချက်ချမှတ်တာကိုခံရမှာပဲဒီတော့မတုံမလုတ်ပဲနဲ့ဘလို့လုံးနေနိုင်ပါလေလေကျူးလွန်ပြီးမှပဲခြောက်ချားနေရတာပေါ့ရွာသားမှာပြေးစရာမည်မရှိဖြစ်နေတယ်သူခံစားနေရတာကပြစ်ဒဏ်ဆိုတဲ့အရေးကသူ့နောက်ကိုတကောက်ကောက်လိုက်ပတ်နေတယ်လို့ပဲပြောရမှာပေါ့ရွာသားလည်းအမလေးကဲတော့မူပါလို့ရောင်ရမ်းပြီးတော့ online မိတဲ့ ठी ပဲကျူးလွန်ခဲ့တော့ကကျူးလွန်ခဲ့ပြီးတရားဥပဒေအရစီရင်နာခံရမယ်ဆိုတဲ့အလှဲကိုရောက်ရှိလာတော့မယ့်အခါကိုးွယ်ရာစီးကဲ့ရာကိုရှာဖွေပြီးတိုင်တယ်တော့တာပဲရွာသားရဲ့အဖြစ်ကိုသူနဲ့ကျွမ်းဝင်တဲ့တခြားရွာသားတယောက်ကမကြည့်ရဘူးသူရဲ့တငယ်ချင်းအပေါင်းဖော်ရဲ့လို့ပဲဆိုပါတော့အဲ့ဒီရွာသားကငါအကြံတစ်ခုပေးမယ်ငါလဲကြားဘူးနာဝမှုပါရဲ့လို့ပြောလာခဲ့တယ်။ဒီတော့ပြစ်မှုကျူးလွန်လာတဲ့ရွာသားကလည်းစိတ်ပြတ်အားလျှော့တဲ့တန်နဲ့စိုးပါအောင်ကွာလို့ပြန်ပြောတာပေါ့။သူစိတ်လျှော့လက်လျှော့ဖြစ်နေတာတော့အမှန်ပဲ။သူကပြစ်မှုကျူးလွန်ခဲ့ပြီးပြီကို။ရွာသားကလည်းငါကြားဘူးတာနော်။တငယ်ချင်းရွာသားကတောသူတောင်သားတို့ရဲ့တဘာဝရိုးရိုးကြီးတွေပေါ့။ဒါကြောင့်ဝန်ခံထားတာ။ပြမှုကျွလွန်ခဲ့တဲ့ရွာသားကလည်းအေးပါကွာငါနားလေပါတယ်မင်းပြောမှသာပြောပါလို့ပဲအလောတကြီးနဲ့ပြန်ပြောလိုက်တယ်။သူကအယန်းကိုတည်ကျင်နေပြီ။သူကျွလွန်ထားတဲ့ပြမှုကနဲ့ဂွင်းလုံးကျွလွမြောက်မှုရရှိဖို့သူမျှော်လင့်နေတာ။သူကပြမှုကိုကျွလွန်ခဲ့ပြီးမှကြောက်ရွံ့ပြီးအပြစ်ကလွမြောက်ရလွမြောက်ကြောင်းအတွက်မျှော်မှန်းထားတာကိုရီတော့ရီစရာကောင်းနေ။ပြမှုကိုကျွလွန်ခဲ့စဉ်ကမကြောက်မရွံ့ရှိခဲ့ပြီးကျူးလွန်ခဲ့ပြီးမှကြောက်နေလန့်နေရတာကိုရွာသားကအလောတကြီးနဲ့ငါဘာလို့ရမလဲတငယ်ချင်းလို့မေးမေးပြောပြောပြူလိုက်တယ်။ရွာသားတငယ်ချင်းကလည်းအေးငါအကြံပေးမယ်မင်းပြနေတဲ့အမှုကလွမြောက်ချင်တယ်မဟုတ်လား။အဲ့ဒါဆိုရင်ရှေ့နေငါကွာရှေ့နေနဲ့ပြောရှေ့နေကယုံမင်းကိုပြောမယ်တင်ပြမယ်ကွာလိပ်ပတ်လေအောင်ပေါ့အခုလောစဲမင်းလှုပ်ဖို့ကရှေ့နေတယောက်ငါအမြန်ဆုံးငါလို့ပြောပြတယ်ရွာသားလည်းအားတက်တယောပဲကောင်းပြီကောင်းပြီငါရှေ့နေငါမယ်အခုလိုအကြံပေးတာကိုလည်းကျေးဇူးတင်နေကွာလို့ပြန်ပြောတယ်ရွာသားကရှေ့နေငါရဲ့ရရှိရေးအတွက်ဟိုဟိုဒီဒီမှာစုံစမ်းမိမြတ်နေရွာသမားတဦးနဲ့အတီအကျွမ်းဖြစ်နေတဲ့ရှေ့နေတဦးနဲ့အဆက်အသွယ်ရရှိခဲ့တယ်ရှေ့နေကမြို့ပေါ်မှာနေတော့ရွာသားလည်းရှေ့နေထံကိုသွားရတာပေါ့ရှင်နေကတော့သူထံကိုအမှုအပ်ဖို့ရောက်ရှိလာတဲ့ဧည့်သည်ရွာသားကိုလှက်လှက်လဲလဲနဲ့ကြိုဆိုတယ်။ရှင်နေကကဲပွင့်ပွင့်လင်းလင်းဆိုပါဗျာလို့ကြိုးနွန်စွာပြောတဲ့အခါရွာသားကလည်းကျွန်တော်အမှုကျူးလွန်ခဲ့ပါတယ်ခမားလို့ပြောတာပေါ့။ဒီတော့ရှင်နေကဒီတိုင်းပဲပေါ့ကျုပ်ထံရောက်ရှိလာတဲ့သတိတွေကျုပ်နဲ့မတိကျန်တဲ့သူတွေကကျုပ်စီကိုအเจ้าမေတော်လာကြမှာမဟုတ်ပါဘူး။လာစရာအကြောင်းရဲ့လို့လဲရှိချတာမဟုတ်ဘူးလေလို့ဆိုပြီးပျော်ပျော်ဆူဆူရွာသားကိုအကဲခတ်နေလိုက်တယ်။ပြီးမှသူတို့မှတရားဥပဒေနဲ့ညှီစွန်းတဲ့ကိစ္စတွေကျူးလွန်ခဲ့တဲ့အမှုတွေရှိလာပြီဆိုရင်ကျုပ်စီကိုရောက်လာကြတာကြီးပါပဲလို့ဆက်ပြောလိုက်တယ်။ရွာသားကလည်းဟုတ်ပါတယ်ခမညာရှေ့နေကြီးကြိုတင်ပြောထားတဲ့အတိုင်းပါပဲ။ကျွန်တော်လည်းပြစ်မှုတစ်ခုကိုကျူးလွန်ခဲ့ပါတယ်လို့ဝန်ခံပြောပြောဆိုလိုက်တယ်။ရှေ့နေကလည်းသူ့ရဲ့အတွက်ကိမှန်ကန်နေကြောင်းသိသာစေဖို့ဒီတိုင်းပဲဖြစ်ရမယ်လေဒီတိုင်းပဲဖြစ်ရမယ်လို့ထက်လောင်းပြောဆိုလိုက်တယ်ပြီးမှကဲစိုးစမ်းမအောင်ဗျာ
Kamiya julun gede bimu go, long se pasi bo, bibi song song. Tama, joga de ya yong no ma, a cha alane, doodoo dao dao, shao leza bina ma pide. Kamiya bimu julun geda, bajao julun geatale, bebong benine julun getale, erariga, a diga bolu, sapiore. Shua dale, shini bjorni dago, chachi me tapo bao dabi. Jano shini jigo, a man a dime quim bjor biara me lu, bjorzu lai dabo.She negale, tama bo. Come ya a man gan biobiama, joke come ya julungere and murega, come ya a bigane, chenda ya chenda down, lumia ya lumia jungle, joke sweaty nine, sweato nine. Era, come ya bagaro, my man gan gan biobia bolu, sepior apple. Shadale, the bobo dobby, do julungere bimugo, she nego, matrim matrane, pui habio sulai day. She negale.By 90s are a henne. Come ya bio biare, a muda a mulago, joke don't the nine mare. The yayo norma, shall leva me lu, pure like day. Shadale, shinny ye, by 90s are a hango, the deep you me like that. Do julungere a mudra, she gane, mamma mamma ya di lime and nitago, I go to jeep it ware. Erina, shadaha, jesu de mare shinny ji. So be, say la boba dorabo.A saw by Naro, 2 years say ha, a mo adra, lil and tinja nida, mame. A guro, say ila if you thought abo. Erina ma, shuazaga, the zong to kugo, kakangingane, the dia she doare hane. She nijigo, the coat down my biolo bare lu, biolai day. She niga, namale hane, pale bialu, biale mimi and abo. Shuazaga le, she ning I yang aba kamia. Erilu bioro, she nigale.Eli, Joga, come ya and mugisago, come ya goza, like basson ya be my pito, shining I and gagoro, Jogo, come ya be ya ma bolu, biorabo. Jadaga, how by a shiniji? Jano shining I and gago, be pame. Tabi me, shinizi so be. Sagas a lepio subo, a pure can need a henne, moe me a pin need a hen, sat a piano ne, yet than like day. Shinigale.Tabi me suraga, come ya ma, shinny kayanga, babu wigo, be table bem ho lalo, mimi and abo. Shuadaga, ho bari lusubi, pio pio susune, kango nying pia lai day. Nale the bob out de hambo. Eri na ma, shuadaga, winnings on eh. Tabi me shinniji. Laloze, jano shinniji go babu, wim she di babu lu, pio lai dabo. Shinni le, canaro do we doare.Do a ni ne ga, a mu de ha, a mu la a ye, a mu lai ga go, long a ne ke ke ne ya yu ya ba re. A mu lai ga, a jo zang ga ya shi la me lu, myo lin ta ra. A gu ro, do myo lin ta ra ne, da cha zi pi toa bi. Shua da ga, ta bi me, jan no shi ni ga yang ga go, ma bie ma gwa bi ba me lu, bie bie ta ta bi o lai de. Shi ni ga, da zong da ku go, bie le mi mian bu han bie lai bi ma.My mimi and obe, Shuada is a cargo way, sell a nut on the apple. Shuada ga, Jano she ning I yang ago, be by me. Loloze, we go shaya oma. A mo busy mabe, Jano she ning I yang ago be by me. My piama go be by me, lo, tap your apple. She nile, Shuada ye and mugisagule, a sarso dian di she like be pillow, do some ya yamme a bine, a mo bison doa nine ya gule, can man the chatta like bebe.Ta zao, shua da ga, she ni ngay yang ga go, a mo bi so ma bi ba me lu dao su ra go, she ni le, chin jing zwa ne, le ting kan lai de. She ni ga, gong bi li, kam ya ye a mo adre, sang ye ka go, kam ya ni nai na le dai, le kan lai ba re. A mo bi so ngay ye, kam ya ba ga me bie ma gwa ba zi ne lu, bio ra bo. Shua da ga le, se cha wa she ni ji, se cha wa.Jano baga, biakwa mu mishizi ya babu lu, jesu tinzwane, piosu lai de. Dilo ne, ta ya yung no ga le, shuada ye bi mugu sisi wu, shetam ma bi lai da bo. Shuada le, shi ni tango, a bi a loa doa ya bi, jano a mu sisi wu, ta ya yung a jang za ba re lu, pio re. Shi ni ga ro, shuada go, le ka bi a bi, pa ma so yin mani ne. Shou mi ga, kan ya go sisi me, mi gong lu mi me.Nothing like the henne. Sissi de ka, me gon rigo, me gon she rigo. Me de ka like ma, come yaga, the long ma piam piyabu, piam a piyabu. Nale la lu piore.
ရွာသားကလည်းကျွန်တော်ရှိနေကြီးပြောတာကိုနားလည်ပါတယ်မှတ်သားထားပါတယ်လို့ပြန်ပြောတာပေါ့ရှင်နေကရွာသားကိုချိန်နဲ့သွားတဲ့ဟန်နဲ့ကောင်းပြီခမားဟာယုံမင်းပြောတာမိတာတွေကိုဘာမှပြန်မပြောနဲ့မဖြေနဲ့ခမားဟာခမားကိုခမားအယူတယောက်လိုဟန်ဆောင်နေရမယ်ခမားဟာယူနေတယ်လို့ကိုကိုကိုစိတ်သွင်းထားဖို့ပြီးတော့အရေးကြီးဆုံးကခမားလောက်ရမှာရှိနေတယ်လို့ဆိုပြီးရှင်နေကိုစကားမဆက်သေးပဲနဲ့ရွာသားကိုအကဲခတ်ဟန်နဲ့ကြီးလိုက်တယ်ရွာသားကလည်းအရေးကြီးဆုံးဟုတ်လားလို့မေးမေးပြောပြောပြူတာပေါ့ဘာပါလိတ်ခမားလို့ဆိုတော့ရှင်နေကစဉ်းစားဟန်ပြူလိုက်ပြီးကြုတ်ပြောမယ်ခမားဟာယုံမင်းရဲ့ရှေ့မှာရှိနေတဲ့အချိန်မှာကြုတ်ပြောခဲ့သလိုဘာမှမပြောဘာမှမဖြေပဲနေနေရမယ်အပြင်ဗဇက်ကလည်းရှှဆိုနေရမယ်ဟုတ်ပြီလားလို့ပြောပြတယ်ရွာသားကဟုတ်ကဲ့ပါရှင်နေကြီးလို့ပြန်ပြေးတာပေါ့ရှင်နေကတော့စိတ်မချသေးတဲ့ဟန်နဲ့ခမားဗဇက်ကဘလို့ဆိုနေရမလဲလို့မေးတယ်။ရွာသားကလည်းရှှလို့ဆိုနေရမယ်လို့ပြောပြတယ်။ဒီတော့မှရှင်နေကခေါင်းတငိမ့်ငိမ့်နဲ့ဟုတ်ပြီ။ခမားယုံမင်းရှင်မှာဘာဆိုနေရမလဲဆိုပြီးတေချာတဲ့လောက်တေချာဖို့အတွက်ထပ်လောင်းမေးမြန်းတာပေါ့။ရှင်နေကပွဲမဝင်မီပြင်ပကကြိုတင်ပြီးတော့ဇက်တိုက်လိုက်ခြင်းတစ်မျိုးပဲ။ဒီလိုနဲ့စိတ်ချသွားတဲ့ဟန်ရှိမှအဲ့ဒီတိုင်းပဲနော်လို့ထပ်မာသေးတယ်။ရွာသားကလည်းဟုတ်ကဲ့ပါရှင်နေကြီးကျွန်တော်မှတ်သားထားပါပဲစိတ်ချပါခင်ဗျာလို့ပြန်ပြောခဲ့တယ်။ဒီလိုနဲ့စစ်ဆေးဖို့တတ်မှတ်ထားတဲ့ရက်ကိုစိုက်ရောက်လာခဲ့တယ်။ရွာသားလည်းတရားရုံးတော်ကိုသွားရောက်တာပေါ့။လမ်းကူလက်မှလည်းရွာသားဟာသူ့ကိုရှင်နေကအထက်ထက်မှကြားထားတာကိုသူ့ဘက်ကမမေ့မပြောက်သွားစေဖို့ရဲ့လို့ရည်ရွယ်ပြီးဆိုသွားပါတယ်ရွာသားကအဲ့ဒီလောက်ထိပဲတရားရုံတော်မှာအမှုကိုစစ်ဆေးတဲ့အခါရုံတော်အမှုစစ်ဆေးရာကိုလာရောက်ကြည့်ရှုတဲ့သူတွေလည်းအများအပြားပဲမြို့ပေါ်မှာနေသူတွေလည်းပါကြသလိုသောရွာကရာရောက်ကြတဲ့ရွာသူရွာသားတွေလည်းပါကြတယ်ရုံမင်းကတရားရွာသားကိုစတင်စစ်ဆေးတယ်တရားရုံတော်ကလူအများလည်းစိတ်ပါဝင်စားစွာနဲ့နားထောင်နေကြတာပေါ့ယုံမင်းကမောင်မင်းပါဝင်ကျူးလွန်တယ်လို့တိုင်တန်းချက်ထွက်ရှိလာပါတယ်။မောင်မင်းပါဝင်လာတယ်မပါဝင်လာဘူးဆိုတဲ့ပုံမှာအစကပြောပြပါလို့ပြောလိုက်တယ်။ရွာသားကလည်းယုံမင်းစကားဆုံးသွားတာနဲ့စဉ်းစားဟန်ပြုလိုက်တယ်။ပြီးမှတစုံတရာကိုပြောဖို့ပြင်ဆင်နေဟန်ပြုပြီးရှှပြောလိုက်တယ်။ရွာသားဟာရှေ့နေထက်ထက်ပြောခဲ့တဲ့စကားကိုမိမသွားပါဘူး။ယုံမင်းပြောသမျှမေးမြန်းလာသမျှပြောဆိုဖြေချမှုတစုံတရာမှမပြုလို့ရဆိုတဲ့တားမြစ်ထားတာကိုတတိရရှိပြီးအဲ့ဒီလိုထပ်ပြောတာပေါ့ယုံမင်းကလည်းပြောပါလို့ထက်လောင်းတတိပေးတယ်ရွာသားကလည်းရှူးလို့ပဲပြောတယ်ယုံမင်းကလည်းဟာဘက်နေပါလေမေးလိုက်တိုင်းတရှူးရှူးနဲ့လို့ပြောတာပေါ့အမှုစစည်းတာကိုလာရောက်နားထောင်ကြတဲ့သူတွေကလည်းတီးတို့ပြောဆိုတန်းနေထွက်ရှိလာတယ်။ဟုတ်ပါရဲ့ရှူရှူရှူနဲ့ဘာဖြစ်လို့ရှူရှူရှူလုပ်နေရလဲ။ယုံမင်းကပြောပြခိုင်းတာတွေကိုဘာမှမပြောဘဲရှူရှူရှူပဲဆိုနေတာဘာမှန်းလဲမသိဘူး။အမှုဖြစ်လို့စိတ်ကြောင်ချောက်ချားဖြစ်နေတာလား။ရုတ်တရက်စိတ်ဖောက်ပြန်ပြီးယူများယူသွားပြီလားဆိုတဲ့စရဲပြောတန်ဆိုတန်းနေထွက်ရှိလာခဲ့တယ်။ရုံငန်းထဲမှာစကားတီးတို့တန်တွေသူတပေါက်ငါတပေါက်သူကပြောငါကပြောနေအတန်တွေထွက်ရှိလာတော့ယုံမင်းကတတိပေးရတဲ့အနေအထားတီးဖြစ်လာတာပေါ့တတ်မှတ်ထားရှိတဲ့နေရာမှာရွာသားဘက်ကလိုက်ပါဆောင်ရတဲ့ရှေ့နေလဲရှိနေပါတယ်သူကြိုတင်ပြီးအထက်ထက်အခါခါပြောဆိုညွှန်ကြားထားတဲ့အတိုင်းသူ့ကိုငှားရမ်းထားတဲ့ရွာသားကတသွေးမသိမ့်လိုက်နာတာကိုလဲရှေ့နေကကြည်ကြည်နက်နက်ဖြစ်နေလေရဲ့သူလိုက်ပေးရတဲ့အကျိုးဆောင်ပေးရတဲ့အမှုနိုင်တဲ့အခြေအနေရောက်ဖို့နီးစပ်နေပြီရဲ့လို့စိတ်ချလိုက်တယ်။ယုံမင်းကရွာသားကိုအမှုထဲပါဝင်လာရတဲ့ဖြစ်စဉ်ကိုရွာသားကိုပြောပြခိုင်းတဲ့အခါရွာသားကရှူးပဲလုပ်နေတယ်။တခွန်းမှာတော့မှပြန်မပြောဘဲရှူးရှူးရှူးပဲပြောနေရပေါ့။ယုံမင်းကလည်းအမှုဖြစ်စဉ်ကိုမပြောပြခိုင်းတော့ဘဲဆက်လက်ပြီးတော့မေးခွန်းတွေမေးဖို့ပြောင်းလဲဖို့စီစဉ်နေ
没个没咯，一撇出去没，一撇在干嘛？啊，木叶撇先撇一个，这第一的单子出包也是让奶妈背路，这天才对米来变哟。他呢，小明啊嘞，耍大个没个没嘞，撇开呢。小明啊，一撇个苗嘞那边没，耍大是个，小明变来家地来呀那个咯，嘘嘘嘘吧呗。第一道，小明嘞最会抓了不？都也龙眼的大大妈，提了包苗半苗皮盐苗，阿奶阿姐们，深深都拉西个中个不巴嘞。他们们，小明也搂在对中的十三杯，把那雷马抓呢，时间稍远难给的抓，熊干的马背，阿婆他们是安路，安民比苗开嘞。第二大爷母哥，实在没查时间，没查没呀没，当晚是来的卡马罗，阿开开是来的。小明啊，第一看看哈，奶奶那那么好的部落，懂得来打包。每个每的也都面拉皮，每个都苦每的，耍大个没皮布，咻咻咻白手的。那每个都苦，边来没边的，耍大个没皮边的，咻咻咻白手那边拿包。谢谢大哥，哪有咱那家的独立亲戚伢嘞？提纲旁边听你的来没地步，小明哥没有没得老你伢啦。小明没大面那瑞，好点么好不，老点么老不，慢点慢慢不，这老能变么撇不？本来把你拿路说比，你在面呢，一边一边表示在内，低头低头干呢，一奶奶在浪那边呢。小老爷，他当着你阿妈是你的是你干呢？都给我阿言他的约大哈，都是带他的带，安慰俺上院奶奶过呗，他不咋子咋你阿不？是你个，真的说呢？勒克毛脑他可来见地的路，地都不要来的。啊，这样的个，这皮皮呢，都来把上月被奶奶背过，水凉的比说啦，都来都也龙眼最重要，也啥米阿不？小明啊，罗谁爱多啥话嘞？都个啊，木人在你的月大时个，背下表表拉拉的，没空啊，做皮夹大的个，啊，啥啥个，夹拉皮夹拉拉起来一带，乱乱咕咕呢。家底也是拿来买路，苗岭他给啦。啊，姑肉苗岭他给的路没撇拉不？小明啊，毛妹，表啊说来没表不？没大过来没撇不？把撇大来路，妹妹表表表表呢？小大卡肉，爸妈没表，爸妈没撇呗，叔叔叔路呗说拉不？小爱呢嘛，啊，单位地多出是拉边呢？小大家嘞，爸爸表表，爸爸妹妹，叔叔叔叔呗，兄弟的亲龙，表叔你大哥。兄弟嘞，公孙都没说了，爱的亲，小明他家呢，一双皮包包来嘞。小明啊，哪个马路表了，兄弟的亲龙，得先认得多大包。小明也是人家哥，哪是你家人？家人跟新小大爷，新年也来拉住爸爸。熊静的青龙，熊明表的面没的面过，爸妈变来么表，爸妈变来么皮夹呗，咻咻咻一路，东边说你的越大包，熊明讲不老实人家差么嘛嘞，别木呢别等来聊着，差么来么是人家个不老皮么嘞，啥的片最多是阿包，熊明爷是人家说的一等啊，别打算出包来嘞，二里闹。熊老爷，这一块马是你的越大哈，这青龙爸妈东边表叔母，阿脸么表奶奶哈，阿天下边表爸嘞。越大哈，不如阿那这边个嘛，么抱上来咩？咻咻咻一路，说你的这熊老家越大哈，谁么么的都，熊奶奶的都都一路，就啥来爸嘞？他讲，阿姑这一块马是你的越大哥，阿母嘛，这一里六十路，是人家差么比？小明嘞，雄心大开嘞！来要加拿大的都苗族嘞，俺阿爹传的建议开大包，阿苗阿片咯，说大哈，别听咱们看伢奶奶，拉拉干嘞，得也得拢有多少张，说大呢，你这的台湾人家玩大多咋嘞？家人跟先别的说大嘞，都阿木干嘞，得也得拢有多少，玩大你阿包，得也用那个，是人家咱们比多嘞，看嘛咯。把我你的小大哥，得也得出来打仗。小大嘞，都应该玩大仗呢，变来要是哪个人？小大哥，别等前面看也没声音，英格里呢，拉包面上葵花也嘛，第一家被英格里赢。啊，姑罗，阿姑，阿木个得也得出来比。
ဒါကြောင့်ငါနဲ့အင်္ဂလိပ်နဲ့ပြန်လဲတွေ့ဆုံနေကြရတာပေါ့ဝမ်းမသာဘူးလားအင်္ဂလိပ်ရဲ့လို့ဆိုပြီးအပျော်စိတ်တွေကြောင့်သူ့ရဲ့အင်္ဂလိပ်နဲ့စကားစာမီပြောသလိုနဲ့ပြောဆိုလိုက်တယ်အဲ့ဒီအချိန်မှာပဲရှင်နီဟာဂျွာသားရဲ့အိမ်ထဲကိုရောက်ရှိလာပါတယ်သူကသူ့ရဲ့အမှုတဲထန်းတနည်းပြောရရင်သူ့ကိုအမှုအတွက်ငှားရမ်းဆောင်ရွက်စေသူထံကိုရောက်ရှိလာတာပဲဂျွာသားဟာသူ့အမှုအတွက်ရှင်နီငှားရမ်းဆောင်ရွက်ခဲ့တယ်လေရှင်နေကဂျွာသားကိုခမားပျော်နေရပြီမဟုတ်လားကျုပ်ကလည်းခမားကိုတရားခွင်မှာရှူးရှူးရှူးပဲဆိုနေလို့ပြောခဲ့တယ်ခမားကလည်းကျုပ်ဖန်တီးလိုက်တဲ့ခွင်ထဲမှာတဘာဝကြကြနဲ့တံတန်းလှုပ်တယုတ်တူခဲ့တာကိုလို့နှုတ်ဆက်ပြောလိုက်တာပေါ့ရှင်နေကလည်းသူ့ဆောင်ရွက်မှုအပြီးပြင်ဖြစ်သွားတဲ့အရာအနေထားပေါ်မှာကျဉ်းနဲ့နေတယ်သူဆက်လက်ပြီးကျဉ်းနဲ့နေတာကတော့သူ့အမှုတဲရွာသားထံကအမှုလိုက်ခါရရှိတော်မှာပဲကိုအမှုပြီးမှပြီးဖို့သဘောတူညီခဲ့တာမဟုတ်လားအခုရှင်နေဟာသူ့ရရှိဖို့ငွေကြေးကိုရွာသားထံကတောင်းရန်ဖို့အတွက်လိုက်လာခဲ့တာပဲရှင်နေကကဲခမားနဲ့ကျုံနဲ့သဘောတူခဲ့တာကိုဒီနေ့အမှုလဲပြီးဆုံးသွားပြီခမားလဲအမှုကနဲ့တရက်သေးလွမြောက်ခဲ့ပြီဒီတော့ခမရဂရိပြုထားတဲ့တိုင်အမှုလိုက်ခါကိုအကြေးလဲပေးတော့လို့တောင်းခံလိုက်တာပေါ့ရွာသားကလည်းရှေ့နေအဲ့ဒီလိုတောင်းခံလာတော့မယ်ဆိုတာကိုရုံးတော်ကအပြန်အိမ်ကိုရောက်လာပြီးတဲ့ကသိနေပြီသားပါဒါပေမဲ့ရွာသားကရှေ့နေပြောနေတာကိုမကြားသလိုမသိမသလိုလုပ်နေခဲ့တယ်ရှေ့နေကကျုပ်ကိုပေးရမယ်ငွေပေးတော့လေဗျာလို့ထပ်မံတောင်းဆိုလိုက်တယ်ရွာသားကတော့ရှင်နေကိုတုံ့ပြန်ပြီးတော့ဘာစကားမှမဆိုပါဘူးဒါပေမဲ့တရားရုံးတော်မှာတော့အတိုင်းပဲရှူးရှူးရှူးလိုပဲဆိုနေခဲ့တယ်ရှင်နေလည်းအံ့အားတင်သွားပြီးဟာဘယ်နဲ့လဲခမားဟာကိုကိုကိုယူနေတယ်နှမ်းနေတယ်လုံမနေနဲ့တော့ဒါပြီးသွားပြီတရားရုံးတော်မှာမဟုတ်တော့ဘူးခမားအိမ်ခမားပြန်ရောက်နေပြီဒါကိုလည်းသတိရပါအောင်လို့ဆိုပြီးသတိပေးတယ်လို့ပြောလိုက်တာပေါ့အဲ့ဒီတော့ကြုတ်ရမယ်ငွေပေးတော့ဗျာလို့ထပ်မံတောင်းလိုက်တယ်။ရွာသားကဘာမှပြန်မပြောဘဲနဲ့ရှူးလို့ပဲပြောတာပေါ့။ဒီတော့ရှင်နေကလည်းခမည်းစိတ်မှန်ပါတယ်စိတ်ကောင်းပါတယ်။ခမည်းယူဟန်မဆောင်ပါနဲ့တော့ယူဟန်ဆောင်ရမယ်နေရာလည်းမဟုတ်တော့ဘူးအချိန်လည်းမဟုတ်တော့ဘူးတော်ပါတော့ဗျာလို့စိတ်ရှုပ်ထွေးစွာနဲ့ပြောလိုက်တယ်။ရွာသားကရှူးရှူးရှူးပဲလုပ်နေတော့ရှင်နေလည်းဒုက္ခပါပဲခတ်တော့ခတ်တာပဲလို့ညီးတော့ပြီးတက်ပြင်းချလိုက်တယ်တော်ပါတော့ဗျာရှူးရှူးရှူးလုံးမနေပါနဲ့ခမားစကားပြောတတ်ပါတယ်စကားပြောပါအောင်ကြုတ်တိပါတယ်လို့ပြောတာပေါ့ရွာသားကတော့ရှူးရှူးရှူးပဲပြန်ပြောတယ်နောက်ဆုံးရှေ့နေလဲလှုပ်လာပြန်ပြီစုံမဲမစုံနိုင်တော့ဘူးတော်တော်ရှူးလို့လို့ကောင်းနေတင်နေအရှိန်မကုန်သေးဘူးလို့ညီးတော့နေရပေါ့ပြီးမှစိတ်မရှိစွာနဲ့ခမားယူနေတာကိုလည်းကြုတ်နားထောင်မနေနိုင်တော့ဘူးကြုတ်ရဲ့အမှုလိုက်ခါကိုပြီးတော့ဗျာကြုတ်ပြန်တော့မယ်လို့ပြောတယ်ရွာသားကတော့ရှူးရှူးရှူးပဲပြန်ပြောတယ်ရှင်နေလဲစိတ်မရှိခြင်းဖြစ်လာပြီးတော့လှုပ်ပြန်ပြီးအခုထိရှူးနေတော့မယ်ကြုတ်ကခမားကိုရုံးတော်မှသာရှူးလုပ်ခိုင်းတာလားအိမ်နာရရောက်ထီတော့ရှူးနေဖို့မလိုဘူးရက်တော့ဗျာရှူးကိုရက်တော့လို့ပြောတာပေါ့အမှုပြီးဆုံးသွားတာနဲ့အမှုတဲရွာသားစီကအမှုလိုက်ခါအကြေလေတောင်းခံရရှိနိုင်ပြီရဲ့လို့တိတိကျယုံကြည်ထားတာကြောင့်ရုံတော်မှာအမှုပြီးပြတ်သွားတာနဲ့ရွာသားရဲ့အင်ကိုတရောတော့ပါရောက်ရှိလာခဲ့တာရွာသားအင်ကိုရောက်တော့အမှုတဲရွာသားနဲ့ဆိုက်ဆိုင်မမြိုက်တွေ့အမှုလိုက်ခါအစဉ်ပြေပြီလို့မှတ်နေတာဒီကြတော့ရှူးရှူးရှူးနဲ့တိုးနေပါရောလေအမှုတဲရွာသားကဘာစကားမှပြန်မပြောဘဲရှူးရှူးရှူးလုံနေသေးတယ်ရှင်နေကလည်းခက်လာကြည့်ရဲ့လို့ညင်ညူလိုက်တယ်။လှုပ်ပြန်ပြီးဒီရှူးရှူးပဲခက်ပြီးငါတော့ခက်ပြီးငိုချင်းရှည်သာချလိုက်ချင်မာတော့တယ်လို့ညင်ညူတာပေါ့။ရွာသားကတော့ရှူးရှူးရှူးပဲပြောနေတော့ရှင်နေလည်းရွာသားကိုမမ်းမဲတယ်လို့နဲ့အမှုလိုက်ခါကိုအမှုပြီးရင်ရစေရပါမယ်လို့ဒီအမှုတဲ့ရွာသားအသေးချပြောခဲ့တာ။အခုတော့အမှုလိုက်ခါတောင်းလို့မရတဲ့ပြင်ရှူးရှူးရှူးကိုပဲနားညိအောင်ကြားနေရတယ်လို့ခေါင်းကူခါရမ်းပြီးတော့ပြောလိုက်တယ်။အဲဒီနောက်စိတ်ပြက်လက်ပြက်ဖြစ်သွားပြီး"အော်ငါကလည်းငါပဲ။ရုံတော်မှာအမှုစစ်စေးနေရင်ယူဟန်ဆောင်ပြီးရှူးရှူးရှူးလို့ဆိုနေရမယ်လို့ငါမှားကြားခဲ့တာပဲ"လို့သတိရသွားတယ်။
ไอ้ที่ย้อนตากันไล่หน้าปีชูชูชูลงนี่แกล่ะตู้เย่ชูชูกูรู้กันตู้เองไอ้ที่โดดโดดที่ยาวชินีบารมีล่ะงาก้าชูชูชูลงนี่บารู้เต็มไปเลยตาอากูรอกูชูกูเปลี่ยนเป็นนี่บาร์ก็ล่ะรู้เปล่าไรมีดาบ่น่าสงสารชินีเลยไม่รู้มาชีกูมาสนายโนเบกูชูก้ากูกูเปลี่ยนเป็นนี่ดาโกเบงูโตแค่นี้ยาบารอตัดเด็กเว้ย ปมยังเล็กอะไรที่นี่มาเป็นปีสองตัวแบบนี้นะสิ่งเป็นใจเรื่องเรื่องมีอะไรมิงลาชิตอนนี้มีอะไรกูไปใส่ในใจแบบนี้